ဂျာမနီနဲ့ဘွယ်မှာကြီးမားတဲ့အမှားကိုပြုလုပ်ခဲ့ပြီးတဲ့နောက်မကွိုင်းရအနေနဲ့လက်ရှိအခြေအနေတွေကိုကင်ဆယ်ဖြေရှင်းဖို့အတွက်စိတ်သက်ပိုင်းဆိုင်ရာကြိုင်ငံမှုလိုတယ်လို့ Rio Ferdinand ကတိုက်တွန်းလိုက်ပါတယ်။ Rio Ferdinand ကမကွိုင်းရအတွက်အမှားတိုင်းကိုပြစ်ပေးပြီးစီစစ်နေတယ်လို့ကျွန်တော်ခံစားရပါတယ်။မကွိုင်းရအနေနဲ့ဒါကိုကြော်ပြနိုင်မှုဆိုရင်စိတ်သက်ကြိုင်ငံမှုလိုပါတယ်လို့တွတ်တာမှရေးသားခဲ့တာပါ။ United အသင်းကောင်းဆောင်ဟာဒီရတီနီးပြအရီတန်ဟန်ရဲ့လက်ထက်မှာပုံမှန်ပေါ်ထွက်ခွင့်မရပေမဲ့အင်္ဂလန်နီးပြဆောက်ကိတ်ကတော့ယုံကြည်မှုပေးပြီးပေါ်ထွက်ခွင့်ပေးတာဖြစ်ပါတယ်။အဲဒါကြောင့်မကွိုင်းရဟာအီတလီ၊ဂျာမနီတို့နဲ့ကစားခဲ့တဲ့နေရှင်းလိနှပွဲစလုံးပွဲဆက်ကလေးကပါဝင်ခွင့်ရခဲ့တာပါ။ဒါပေမဲ့မကွိုင်းရဟာဂျာမနီအသင်းနဲ့တစ်ဖက်သုံးခုစီတည်ကြခဲ့တဲ့ဒီပွဲစဉ်ရဲ့ဒုတိယပိုင်းအစမှာအမှားယွင်းပြုလုပ်ခဲ့တာဖြစ်ပါတယ်။မကွိုင်းရဟာမူစလီယာကိုလူပေးမှခဲ့တာဖြစ်ပြီးအဆိုပါကစားသမားဟာဂိုရီယာအတွင်ဘောလုံးကြီးဆောင်လာချိန်မှာယူနိုက်တက်နောက်ခံလူကပြစ်ဒဏ်ကျူးလွန်ခဲ့တာပါ။အဲဒါကြောင့်ကွင်းလန်တိုင်းလူကြီးကဒီအဖြစ်ပြက်ကိုဗာနဲ့ပြန်ကြည့်ရှုခဲ့ပြီးတဲ့နောက်ပနတီကိုတတ်မှတ်ပေးခဲ့ပြီးကန်တိုကန်ကဂျာမနီအတွက်ဥဆောင်ကိုသွင်းယူခဲ့တာဖြစ်ပါတယ်။ဒါအပြင်ဟာဗတ်သွင်းယူခဲ့တဲ့ဒုတိယကိုမှဖီယာပေးမကွယ်ပဲရက်နေခဲ့လို့ထပ်မံဝေဖန်ခံခဲ့ရတာပါ။အဲဒါကြောင့်အင်္ဂလန်အသင်းပရိသတ်တွေကမကွိုင်းရကိုစပီပေါ်ထုတ်ခွင့်ပေးနေတဲ့အပေါ်မေးခွန်းထုတ်မှုတွေလည်းရှိနေတာဖြစ်ပါတယ်။မကွိုင်းရအနေနဲ့လက်ရှိအခြေအနေတိုင်းကလပ်အသင်းမှာပါကစားခွင့်ပျောက်ဆုံးနေမှာဆိုရင်ကမ္ဘာ့ဗလားပြိုင်ပွဲမှာပုံမှန်ပေါ်ထွက်ခွင့်ဆုံးရှုံးရဖို့ရှိနေတယ်လို့သုံးသပ်မှုတွေလည်းရှိနေတာပါ။ United အသင်းဟာဒီတစ်ပတ် Premier League ပွဲစဉ်အဖြစ် Man City အသင်းနဲ့ရှင်ပြိုင်ရမှာဖြစ်ပြီးအကွာရအနေနဲ့အရင်လူစင်းမှသာပါဝင်နိုင်ဖို့ရှိနေပါတယ်။